မိတ်ဆွေတို့ကတနေ့တခြားအားကစားလုပ်မယ်လို့ဆုံးဖြတ်ပြီးတရက်လုပ်ပြီးတာနဲ့69.1ရာခိုင်နှုန်းသောလူတွေကဘယ်တော့မှပြန်မလုပ်တော့ဘူးဆိုတာကိုသတိထားမိပါသလားနှစ်ရက်စတိုက်ပြက်ကွက်မိရင်83.8ရာခိုင်နှုန်းကအားကစားကိုဘယ်တော့မှပြန်မလုပ်တော့ပါဘူးအိမ်မှာအားကစားလုပ်သူတွေနဲ့ဂျင်ကိုသွားပြီးလုပ်သူတွေကိုနှိုင်းယှဉ်ကြည့်တဲ့အခါ4 ပုံ1ပုံနီးပါးလောက်ကွာခြားတာကိုတွေ့ရပါတယ်အိမ်မှာအားကစားလုပ်သူတွေရဲ့3ရက်ခန့်အကျင့်ပြတ်နှုန်းက41.8ရာခိုင်နှုန်းရှိပြီးတော့ဂျင်းကိုသွားပြီးလုပ်သူတွေရဲ့3ရက်ခန့်အကျင့်ပြတ်နှုန်းက65.9ရာခိုင်နှုန်းထိတိုးလာတာကိုတွေ့ရပါတယ်။မိတ်ဆွေတို့အနေနဲ့ပြေးတာအားကစားလုပ်တာစတဲ့အကျင့်တွေကိုဘာလို့ဆက်မလုပ်နိုင်တာလဲဆိုတာကိုတနာတိုင်းစုကရေးသားထားတဲ့အကျင့်တစ်ခုကိုမပြတ်ဘဲဆက်လုပ်နိုင်တဲ့နည်းပညာဆိုတဲ့စာအုပ်ထဲမှာရှင်းပြထားတာကိုဒီနေ့မှာဖော်ပြပေးပါမယ်။ပြေးတာကိုစတင်သူတွေထဲက93.9ရာခိုင်နှုန်းဟာရက်30တွင်လက်လျှော်သွားကြပါတယ်။အရက်ပဲလော့ဂီရသွားတဲ့သူတွေဟာအဲ့ဒီလူတွေရဲ့ထက်ဝက်လောက်ရှိနေပါတယ်။ဒါကြောင့်ပြေးတာကိုဆက်လုပ်ဖို့ဆိုတာတကယ်ကိုခက်ခဲတဲ့အရာပါ။ပြေးတာတွေမကပါဘူး။အားကစားလုပ်တာစာချက်တာစတာတွေမှာလည်းလူအများစုကလက်လျှော်တတ်ကြပါတယ်။ရက်30အတွင်းလက်လျှော်သွားသူတွေရဲ့ရာခိုင်နှုန်းက stretch လုပ်သူ85ရာခိုင်နှုန်းအိမ်မှာအားကစားလုပ်သူ83.9ရာခိုင်နှုန်းစာချက်သူ89.9ရာခိုင်နှုန်းဂျင်းမာလုပ်သူက94.9ရာခိုင်နှုန်းရှိပါတယ်။ရီမန်းချက်တွေဟာငကိုကလေးကညှင့်မားနေလို့လူတွေဟာအလွယ်တကူလက်လျှော်တတ်ကြတာပါ။အကျင့်တစ်ခုကိုဆက်လုပ်နိုင်ခြင်းဆိုတာတကယ်ကိုခက်ခဲတဲ့အရာပါ။ဒါကိုမိတ်ဆွေတို့သိထားသင့်ပါတယ်။ဒါပေမဲ့အောင်မြင်မှုအတွေ့အကြုံတစ်ကြိမ်လောက်ပဲရှိတာနဲ့နောက်ဆက်တွဲဆက်လုပ်နိုင်ခြေက2ဆအထိတိုးလာပါတယ်။9မိနစ်လောက်ပဲအားကစားလုပ်မယ်ဆိုတဲ့ရီမန်းချက်ဟာအားကစားမလုပ်ဘူးတဲ့သူတွေရဲ့တရတောင်တကယ်ကိုမြင့်မာတဲ့အသားအစီတစ်ခုထင်နိုင်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့တကယ်ပဲအကျင့်တစ်ခုကိုလုပ်ချင်တယ်ဆိုရင်ကိုယ့်ရဲ့ရီမန်းချက်ကိုတစ်ဆင့်လောက်ထပ်လျှော့ချလိုက်ပါ။ဒါပေမဲ့အကျင့်တစ်ခုကို2လဆက်လုပ်လိုက်တာနဲ့နောက်ထပ်အကျင့်တစ်ခုကိုဆက်လုပ်လိုက်ခြင်းက10ဆအထိတိုးလာနိုင်ပါတယ်။အိမ်မှာအားကစားလုပ်သူတွေနဲ့ဂျင်ကိုသွားပြီးလုပ်သူတွေကိုနှိုင်းယှဉ်ကြည့်တဲ့အခါအားကစားလုပ်တာကိုလက်လျှော့တတ်တဲ့နှုန်းက24ရာခိုင်နှုန်းလောက်ကွာခြားပါတယ်။အိမ်မှာလုပ်သူတွေရဲ့3ရက်ခန့်အကျင့်ပြတ်နှုန်းက41.8ရာခိုင်နှုန်းရှိပြီးဂျင်ကိုသွားပြီးလုပ်သူတွေရဲ့3ရက်ခန့်အကျင့်ပြတ်နှုန်းက65.9ရာခိုင်နှုန်းထိတိုးလာတာကိုတွေ့ရပါတယ်။ဒါဟာဂျင်ကိုသွားရင်ပြင်ဆင်ရတာတွေများပြီးပြင်းလာလို့ဖြစ်ပါတယ်။မိတ်ဆွေတို့ဆိုဖာပေါ်လဲလျောင်းပြီးဗီဒီယိုကြည့်နေချိန်မုန်းစားပြီးဖုန်းကြည့်နေချိန်မျိုးမှာအားကစားလုပ်ဖို့စာချက်ဖို့ထိုင်ခွင်းကနေထွက်လာတဲ့သူတကယ်နေပါတယ်။ဒါကြောင့်ပြင်ရိပ်နေချိန်တွေကိုရှောင်ပြီးလှုပ်ဆောင်တဲ့အရာတွေကိုဘယ်လိုတွဲကြည့်လှုပ်ဆောင်မလဲဆိုတာကအရေးကြီးပါတယ်။အကျင့်တစ်ခုကိုစတင်တဲ့အခါအစပိုင်းမှာစိတ်အားထက်သန်မှုမြင့်မားပါတယ်။ဒါကြောင့်အကျင့်ကိုမေ့သွားတာမျိုးမရှိပါဘူး။ဒါပေမဲ့3ရက်လောက်ကြာလာတာနဲ့အမျှအလုပ်များတဲ့နေ့စဉ်ဘဝထဲမှာအဲ့ဒီအကျင့်ကိုမေ့သွားတတ်ကြပါတယ်။ဒါကြောင့်ဒီအကျင့်ကိုမမေ့အောင်တတိပေးစနစ် reminder သတ်မှတ်ထားတာကအရေးကြီးပါတယ်။အားကစားလုပ်မယ်လို့ဆုံးဖြတ်ထားတဲ့သူကတရက်ပြက်ကွက်မိတာနဲ့69ရာခိုင်နှုန်းသောလူတွေကဘယ်တော့မှအားကစားကိုပြန်မလုပ်တော့ပါဘူး။နှစ်ရက်စတိုက်ပြက်ကွက်မိရင်83.8ရာခိုင်နှုန်းကဘယ်တော့မှအားကစားကိုပြန်မလုပ်တော့ဘူးဆိုတာကိုတွေ့ရပါတယ်။ဒါဟာမိတ်ဆွေတို့မျိုးလင့်ထားတာထက်ပိုများတဲ့ရာခိုင်နှုန်းဖြစ်ပါတယ်။အကျင့်ကောင်းတွေကိုရအောင်လုပ်ခြင်းကဘဝကိုအလွယ်တကူပြောင်းလဲပေးနိုင်ပါတယ်။ဒီနေ့ပြောပြခဲ့တဲ့အကျင့်တစ်ခုကိုမပြတ်ဘဲဆက်လုပ်နိုင်တဲ့နည်းလမ်း10ခုကိုအကျဉ်းချုပ်ပြီးပြောပြပေးပါမယ်။ပထမအချက်ကတော့3ရက်ခန့်အကျင့်ဆိုတာလူသားရဲ့မူလသဘာဝဖြစ်တယ်ဆိုတာပါပဲဒုတိယအချက်ကတော့ရီမန်းချက်တွေချမှတ်တဲ့အခါလူတွေဟာသူတို့ကိုသူတို့လွန်ကဲစွာအကဲဖြတ်တတ်ကြပါတယ်တတိယအချက်ကတော့အောင်မြင်မှုအတွေ့အကြုံတစ်ကြိမ်လောက်ရှိတာနဲ့ဆက်လုံနိုင်ခြေက2ဆအထိတိုးလာပါတယ်စတုထအချက်ကတော့အကျင့်တစ်ခုကို2လဆက်လုပ်လိုက်တာနဲ့နောက်ထပ်အကျင့်တစ်ခုကိုဆက်လုပ်နိုင်ခြေက10ဆအထိတိုးလာပါတယ်ပင်စမအချက်ကတော့ရီမန်းချက်တွေမြင့်မာရင်တောင်တကယ်တမ်းလှုပ်ဆောင်နိုင်တဲ့ပမာဏကအများကြီးမပြောင်းလဲပါဘူးစထမအချက်ကတော့ပြင်းနေခြင်းဆိုရင်ဘယ်တော့မှမလှုပ်ရှားနိုင်ပါဘူးတထမအချက်ကတော့အကျင့်တစ်ခုကိုဖန်တီးဖို့ပထမဆုံးခြေလှမ်းကမမေ့ဖို့ပဲဖြစ်ပါတယ်အထမအချက်ကတော့တရက်လောက်ပြက်ကွက်မိတာနဲ့92.5ရာခိုင်နှုန်းကတစ်လအတွင်းလက်လျှော့သွားကြပါတယ်ဒီနီလန်းတွေကိုအသုံးပြုပြီးကိုလိုချင်တဲ့အကျင့်ကောင်းတွေကိုဖန်တီးနိုင်ရင်မိတ်ဆွေတို့ရဲ့ဘဝကပိုပြီးကောင်းမွန်လာပါလိမ့်မယ်